But behind closed doors, I'm a fool for your love. အားလုံးပဲမင်္ဂလာပါခင်ဗျမင်းတဲ့ channel နေပြီးတော့ပြန်လဲပြီးတော့ကြိုဆိုလိုက်ပါရနော်ကြည့်ဒီနေ့မှာတော့ကျွန်တော်ဒီတူရီဝါသနာရှင်တို့အတွက်ကျွန်တော်တူရီတရက်ပေါ့နော်တူရီတရက်ကိုတစ်ချိန်အမြဲတမ်းပတ်ဖို့အတွက်တူဒီဒီ silent stop ပေါ့နော် silent stop ဈေးကွက်ကြည်နေကိုကျွန်တော်ပြန်ပြီးတော့ share လုပ်ပေးမယ်နော်အဲ့တော့ကျွန်တော် channel ကိုအခုမှလာကြည့်ရပြီဖြစ်ဖြစ်အရင်ကမှကြည့်ရလူဖြစ်ဖြစ် subscribe မနေရသေးလို့ရှင်လဲ subscribe တယောက်တစ်ချိန်နေထားပြီးပါပြီးလို့ရှိရင်ဗီဒီယိုအသစ်တင်တာနဲ့တည်အောင်လို့ကျွန်တော်ဒီမှာဘေးနားမှာเนาะဟော notification လေးရှိရပါ notification လေးရှိရအဲ့ကောင်တစ်ချက်နေပြီးထိဆုံး all ဆိုရနေထားပြီเนาะပြီးရင်ကျွန်တော်ဒီမှာအဲဒီ channel ကိုကြည့်ရလို့အများဆုံးကျွန်တော် VPN မပါကြအောင်เนาะ VPN မပါတော့ကျွန်တော်တော့ကတော့တိတ်အဆင်မပြေလို့ကျွန်တော်ကုညီခြင်းလဲဆိုရင်မိတ်ဆွေတို့ပဲကုညီခြင်းလဲဆိုရင်ကျွန်တော် VPN တစ်ခုချိတ်ပြီးရင်ကျွန်တော်ဒီ channel လေးရဲ့ဗီဒီယိုလေးကိုကြည့်ရဗီဒီယိုလာကြည့်ရပါတယ်เนาะဒါကျွန်တော်ဘက်ကမြတ်တရရခင်ကျင်တာပါကဲအဲ့ဆိုကျွန်တော်ဆက်နပြောတဲ့တူဒီတရက်ကိုတစ်ချိန်အမြဲတမ်းပေါက်ဖို့အတွက် Thailand Store ဈေးကွက်ကြည်နီကိုကျွန်တော်ပြပေးမယ်အဲ့တော့ကျွန်တော်ဒီမှာဗီဒီယိုလေးကိုဆက်ပြီးတော့တွားလိုက်ကြအောင်နော်ကဲဗီဒီယိုလေးကနေပြောပြန်လေးပြချူဆိုပါရနော်ကဲကျွန်တော်ပြောပြပေးမယ်ဆိုတော့ကျွန်တော် Thailand Store ဈေးကွက်ဆိုတာကျွန်တော်ဒီမိတ်ဆွေတို့မှာ Facebook သုံးကြလိမ့်မယ်နော် Facebook သုံးကြလိမ့်မယ်ကျွန်တော် Facebook လေးရှိမှအဆင်ပြေမယ်နော် Facebook လေးမရှိလို့ရှိရင်လည်းကျွန်တော်ဒီ app ရဲ့ကျွန်တော်ကြည်နီကိုကျွန်တော် app လေးရတော့ကျွန်တော်နောက်ရက်မှချပြပေးမယ်နော်ဘာလို့ဆိုတော့ loss ရတော့ကျွန်တော်ဒီကောင်လေးကိုပဲကျွန်တော်ချကြရမယ်သူကပေလေးဖွင့်တာရေပဲကျွန်တော်ဒီမှာကျွန်တော်ဖိဟုတ်ထဲဝင်ပြုရှင်ထေဆိုကျွန်တော်ရှာတဲ့နေရာလေးမှာကျွန်တော်ဒီမှာအပေါ်ဆုံးကကျွန်တော်ပြထားတယ်ဒီမှာเนาะဒီမှာတွေ့လာမသိเนาะဒီမှာသူက set thailand channel ဆိုပြီးရိုက်ရှာလိုက်ရိုက်ရှာပြီးလို့ရှင်ကျွန်တော်ပေလေးတစ်ခုကြားလိုက်လေးမှာဒီလိုပေလေးပေါ့เนาะအဲ့ပေလေးကိုကျွန်တော်တစ်ချက်ဝင်လိုက်ပါဝင်ပြီးလို့ရှင်ကျွန်တော်ကအခုပြောပြပေးမှာကမနက်ခင်းရဲ့အတွက်တစ်ချိန်အတွက်ပေါ့เนาะမနက်ခင်းတစ်ချိန်အတွက်ကိုကျွန်တော်ကအမြဲပေါက်ဖို့အတွက်ကျွန်တော်ပြောပြပေးမှာအဲ့တော့ကျွန်တော်ကဘယ်လိုစကြည့်ရမလဲဆိုတော့ကျွန်တော်ပြမယ်သူကတရက်ကိုဗျအဲကျွန်တော်လေးလာတဲ့လောက်ကသူကတရက်ကို3မျိုးတင်တယ်ဗျမနက်ခင်းပြမယ်နော်ဒီမှာဆိုကျွန်တော်9ရက်နေ့အတွက်ကိုသူကဗာတင်လဲဆိုတော့ဒီမှာ open နဲ့ဒီမှာ open ဆိုတော့ကျွန်တော်မနက်ခင်းအဲ7နာရီအတွက်ပေါ့နော်အဲ7နာရီအတွက်ကနေတင်တယ်ပြီးလို့ရှိရင်နောက်တစ်ခုကကျတော့ဒီမှာဒီမှာ intermission နဲ့ intermission ကကျတော့ညနေခင်း4နာရီခွဲအတွက်လို့ထင်တယ်ဗျနော်ပြန်နောက်ဆုံးတစ်ခုကတော့ကျွန်တော်ကအဲဒီကောင်တော့ကျွန်တော်သိမသုံးအော်ဟာဝါတော့เนาะကျွန်တော်အဲ့ကောင်တော့မသုံးကျွန်တော်အဲသုံးတာဒီကောင် intermission နဲ့ဒီ open နဲ့ကိုသုံးတယ်ပါเนาะကျွန်တော်အခုပြောပြပြီးမှာကဒီ open နဲ့ကိုပဲကျွန်တော်ကမနက်ခင်းတစ်ချိန်အတွက်ကိုပြောပြပြီးမှာအဲ့တော့ကျွန်တော်ကဒီကောင်လေးနဲ့ကျွန်တော်ဟိုတစ်ခေါက်ကတင်တဲ့ video လိုပဲကျွန်တော်ပြန်တိုက်မှာကဗာလေးနဲ့တိုက်မှာလေးဆိုတော့ကျွန်တော်ဒီအဲဒီက app လေးနဲ့ 2D เนาะ 2D reset app လေးနဲ့ပဲပြန်တိုက်မယ်အဲ့ဆိုကျွန်တော် depositor တပတ် token လေးကိုကျွန်တော်စပြီးလို့ကြောင်းကြည့်အဲ့ဆိုကျွန်တော် monday ကနေကျွန်တော်စသွားလိုက်မယ် monday ကဘယ်ရက်ဆိုဒီမှာเนาะ9လပိုင်း4ရက်ဒီမှာ monday เนาะ monday ပြီးလို့ရှိရင်ဒီမှာမနက်က4:05ညနေ6:00အဲ့ဒါမှကျွန်တော်ဒီမနက်အတွက်ပဲဆိုတော့ဒီမှာ4:05တလုံးယူမယ်เนาะအဲ့ဆိုဒီ9လပိုင်း4ရက်နေ့မှာ monday နေ့မှာသူက4:05ပေါက်သွားပြီဗျာเนาะ4:05ပေါက်သွားအဲ့4:05ခဏတော့ကျွန်တော်တို့ဆက်နဒီဈေးကွက်ကဏ္ဍမှာဘလို့ပြန်ယူလဲတစ်ချက်ကြည့်ရအောင်အဲသူက4:05ဘနေ့ဆွမ်းတာဘနေ့ရက်နေ့မှာလဲ4ရက်နေ့မှာเนาะ4ရက်နေ့မှာဆိုကျွန်တော်ဒီမှာ4ရက်နေ့ဟာတစ်ချက်လိုက်ရှာလိုက်မယ်เนาะဒီကောင်5ရက်အဲဆိုသူက4ရက်နေ့လဲ3ခုတင်လဲမပြားမှာဒီမှာတစ်ခုသူက off hour တစ်ခု intermission ကတစ်ခုပြီးလို့ရှိရင်ဒီမှာ open 1တစ်ခုเนาะ4ရက်နေ့ကျွန်တော် open 1တော့ပဲပြမှာเนาะ open 1တော့ပဲပြမှာမိတ်ဆွေလဲမနက်ခင်းတစ်ချိန်အတွက်ဆိုရင် open 1အတွက်ကိုပဲကြည့်ပါအဲဆိုကျွန်တော်ဒီမှာမနက်4ရက်တဲ့ဒီမနက်9လပိုင်း4ရက်ကဲအဲ့ဆိုကျွန်တော်ဒီမှာကျွန်တော်အကြောင်းလေးတစ်ချက်ပြောင်းလာအောင်ဆိုမမြင်ရမှာဆိုလို့ပြ။ Okay အဒီအကြောင်းလေးပြောင်းလိုက်မယ်နော်။ Okay ဒီမနက်ကျွန်တော် off hour တယ်နော်။ဒီချက်ကျွန်တော်ဗီဒီယိုတစ်ချက်ထားလိုက်မယ်နော်။ဒီ off hour တွေ့လာမသိဘူး။ sorry open 1 open 1တွေ့ရမသိနော်။အဲ open 1နေပြီးတော့ကျွန်တော်မနက်ခင်းတစ်ချိန်အတွက်ယူမယ်။အဲ့တော့ကျွန်တော်ဘယ်လိုယူရမလဲဆိုတော့ဆောင်းတာကျွန်တော်မနက်ခင်းမှာပောက်သွားတာက4:05တယ်ဗျနော်။4:05ပေါက်သွားတယ်အဲ့တော့ကျွန်တော်ဘယ်လိုကြည့်ရမလဲဆိုတော့ဒီမှာရှိတဲ့အဲ set 50ရယ်ဒီမှာရှိတဲ့မေးရယ်တွေ့လာပြီအဲ့နှစ်ခုတွေကကျွန်တော်ကြည့်ရမှာအဲ့နှစ်ခုကကိုမသူပေးထားကဏ္ဍတော့က958.48ရယ်998.51ရယ်တော့နှစ်ခုပေးထားရပါတော့အဲ့ဒါကမှကျွန်တော်တို့ကမနက်ခင်းတစ်ချိန်အတွက်ပဲယူမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဘယ်လိုယူမလဲဆိုတော့ကဲဒီမှာရှိတဲ့4:05ကိုတွေ့လာပြီနော်ဒီမှာဒီ
တသမနောက်က၄ရက်၅ရက်ပေါ့နော်တသမနောက်က၄ရက်၅ရက်လို့ပြောဆိုတာမဟုတ်ဘူးသူအမြဲတမ်းအဲ့ကဏ္ဍတော့မဟုတ်ဘူးတသမနောက်ကတလုံးစီပေါ့နော်အဲ့တလုံးစီကလည်းကျွန်တော်ဒီမှာရှိတဲ့ set 50ရယ်မေးရယ်အဲ့မေးရယ် set 50ရယ်ရက်နောက်ကတသမနောက်က၄၅ပေါ့နော်အဲ့ one chain ကိုယူမယ်အဲ့တော့ကျွန်တော်ဒီမှာရှိတဲ့၄တလုံး၅တလုံးကိုယူလိုက်တော့ဘာရမလဲဆိုတော့၄၅ရရယ်ပေါ့နော်အဲ့တော့သူထွက်သွားတဲ့ကဏ္ဍကလည်းဒီမှာ၄ရက်နှစ်အတွက်ကမနက်ခင်းမှာကျွန်တော်တို့ဒီမှာ၄၅ကိုပဲထွက်သွားရဲဆိုတော့ဒါတော့ one chain တဲလို့ပြောမှာเนาะတဲနှလုံးမှန်တယ်အဲ့ဒါကျွန်တော်နောက်တစ်ခုဆက်ကြအောင်နောက်ရက်၅ရက်နှစ်တော့အင်္ဂါနေ့မှာမနက်ခင်းပိုင်းမှာကျွန်တော်ဒီမှာနှစ်ကိုထွက်သွားသူကတလုံးပဲတလုံးအပိုင်မှုပြောပါဘောเนาะသူက open နေ့ရပဲကြည့်မယ်အဲ့ဆိုကျွန်တော်တစ်ခုဆက်ကြအောင်ဆိုဒီမှာ၄ရက်ပြီး၅ရက်နှစ်ကျွန်တော် open ကိုဆက်သွားလိုက်အောင်အဲ့ဒီမှာ open ကဒီမှာ၅ရက်เนาะဒီမှာ open မတ်ဇူလိုင်5ရက်ပြည့်စုံမှာ open ဝါသတာမနက်ခင်းအတွက်ဆိုကျွန်တော်တစ်ချက်ထောက်ကြည့်အောင်ကဲဒီမှာသူကတစ်ချိန်အတွက်ပြောတယ်အစွမ်းနဲ့ပြောတယ်လို့ကျွန်တော် set 50ရဲ့မေးရဲ့တစ်ချက်နေပြည့်စုံဒီမှာရှိရဲ့နောက်ကဒသမနောက်ကခဏမှာဖြစ်မယ်ဒီမှာ99ရဲ့ပြအဲဆိုကျွန်တော်ဆက်နဲ့ထွက်သွားရဲ့ခဏမှာဖြစ်မယ်99ရဲ့အဲဆိုကျွန်တော်ဒီမှာနောက်ပိတ်မှန်တယ်ပေါ့နော်နောက်ပိတ်တလုံးသေးချမှန်တယ်အစွမ်းတော့1ချိန်ကတကယ်တဲမှန်တော့ပေါ့နော်အခုတလုံးကတော့နောက်ပိတ်သေးချမှန်တယ်တလုံးကတော့အမြင်နဲ့သေးချမှန်လိမ့်မယ်ဗျာအဲ့တော့ကျွန်တော်တို့တကယ်ထိုးမယ်ဆိုရင်တလုံးမှန်တာဖြစ်တဲ့အတွက်မရှိတော့တဲ့ဟိုဒီတလုံးတိုက်က100လားဖြစ်ဖြစ်နောက်ကလာတာဖြစ်ဖြစ်အဆင်ပြေရဆိုတော့မရှိလို့ပြန်ထိုးမယ်ဆိုလို့ရှိရင်ဒီတလုံးပတ်ပေါ့နော်တလုံးပတ်တယ်ပြီးအောင်မှာရှင်းနောက်ပတ်လို့ရှိရင်အားလိုက်ရှင်းတော့ရှင်းနောက်အတူတူပဲပေါ့နော်အဲ့တော့ကျွန်တော်တို့ကသူကပြောထားတာ99ဆိုတော့ဒါတော့တူရထားလိုက်ကျွန်တော်အပေါ်မှာထပ်ပြရမယ်နော်အဲ့တူတော့99ဆိုတော့နောက်ပိတ်တလုံးမှန်သွားပြီနော်အဲ့ဒါနောက်ရက်တော့ကျွန်တော်ဆက်တော့ဒီ5ရက်ပြီးတော့6ရက်6ရက်နေ့ကိုလည်း open မှာသွားမယ်เนาะโอเคဒီမှာ6ရက်နေ့ရောက်ပြီသူတင်ထားရယ်เนาะ6ရက်နေ့ရောက်ပြီပြန် open အဲ open နေ့ကိုမှကျွန်တော်ဆက်လက်ပြောရယ်ဒသမနောက်ကခဏအောင်ကြည့်ရမှာဖြစ်တဲ့အတွက်ဒီမယ်เนาะဒသမနောက်ကခဏအောင်ဘာဖြစ်မလဲဒီမယ်8ရက်3ရက်เนาะ8ရက်3ရက်เนาะအဲ8ရက်3ရက်ကိုမှကျွန်တော်ဒီမှာဘေးနေတဲ့ကျွန်တော်6ရက်နေ့ပါ6ရက်နေ့မှာကျွန်တော်ဘာထွက်သွားလဲကျွန်တော်တစ်ချက်သွားကြည့်အောင်6ရက်နေ့မနက်ခင်းပိုင်းမှာဘာထွက်သွားလဲဒါက5ရက်နေเนาะโอเค6ရက်နေ့မှာက6ရက်နေ့မနက်မှာ33နဲ့ဗျ33ဘူးခဏနေเนาะအဲ့ဆိုတော့သူတို့ဆွမ်းနာပြထားတဲ့ဟာဘာဖြစ်မလဲသူပြောထားဒီမှာ83နဲ့ဗျအဲ့ဆိုကျွန်တော်ဒီမှာတလုံးမှန်ပြန်ပြီเนาะတလုံးမှန်နေအဲ့တော့ဒီမှာဟို8ရက်ခဏနေလို့ပဲအများနဲ့တလုံးမှန်နေမှာဟို8ဆုံးမှာ1ချင်းရတော့နှလုံးလုံးတဲမှန်သွားရယ်သူကတလုံးမှန်တလုံးမှန်ပေါ့เนาะတလုံးတဲမှန်ဆိုတော့ဒီမှာ83ဆိုတော့နောက်ပိတ်ဆိုတော့33ဆိုတော့ကျွန်တော်တို့တလုံးမှန်တိုင်းပါနော်။ကြည့်ရတယ်ကျွန်တော်တို့ဒီမှာ6ရက်နေ့ပြင်9ရက်နေ့ကကျွန်တော်တို့ open 1ကိုချက်ကြည့်အောင်ဒီမှာ9ရက်နေ့နော်။9ရက်နေ့ open 1အတွက်မှာကျွန်တော်ပါရှိမယ်တသမနောက်ကခဏ။တသမနောက်ကမှာ305နော်။305ဒီမှာ set 50ရဲ့မေးရ။အဲ305ကိုလည်းကျွန်တော်တစ်ချက်ပြန်တိုက်ရအောင်နော်။ကျွန်တော်အဲ9ရက်နေ့မှာဘာထွက်သွားလဲပါမနက်ခင်းမှာ။9ရက်နေ့မနက်ခင်းမှာကဒီမှာပြသူထွက်သွားတာက9ခွင5ပါနော်။ခွင5ဆိုတော့သူပြီးထားတဲ့ခဏန်းကကြ305ရယ်ခွင5ရယ်ဆိုကျွန်တော်နောက်ပိတ်ပဲပေါ့နော်နောက်ပိတ်ကတော့ကျွန်တော်ဒီအခုကျွန်တော်ကြည့်နေတဲ့အတွင်းမှာတော့နောက်ပိတ်တွေပဲဟိုမှန်နေတယ်ပေါ့နော်နောက်ပိတ်တွေပဲမှန်နေတယ်ကြည့်အဲ့ဒါကျွန်တော်နောက်တစ်ရက်ဆက်ပြောင်းနောက်တစ်ရက်ကကျွန်တော်ဆုံးရက်ပေါ့တောက်ကြံနေ6ရက်နေတော့ကနောက်ဆုံးရက်ကမှဘာထွက်သွားလဲဆိုတော့58တယ်ဗျာနော်58တယ်58တယ်ကျွန်တော်ဆိုကျွန်တော်ဆက်နသူပြီးထားတဲ့ open 1နောက်ဆုံးရက်ကိုတော့ကြည့်အောင်ဒီမှာ9ရက်ဆို8ရက်နေနောက်ဆုံးရက်ပေါ့နော်မဲ့အဲဒီမှာ6ရက်နေ့6ရက်နေ့မှာတော့ကျွန်တော်သူကအဲ open ကိုကျွန်တော်မတင်လိုက်ဘူးဗောနော် open ကိုမတင်လိုက်ဘူးဟုတ်တယ်ဗျ open မတင်လိုက်ဘူးသူတို့ open မတင်ဘူးသူကဟုတ်တယ်ဗျ open 6ရက်နေ့မှာနောက်ဆုံးရက်မှာတော့မတင်လိုက်ဘူးနော်သူကဘာတင်သွားလဲဆိုတော့ intermission နဲ့ကျွန်တော် off hour ပဲတင်သွားပြီဗောနော်အဲဒါဆိုတော့သူဟိုသူတို့ pay admin နဲ့မအားလာလားဒါမှမဟုတ်သူတို့ဈေးကွက်ပဲမတင်ပြရလားမသိနော်အဲဆိုကျွန်တော်အစွမ်းတော့ကျွန်တော်နောက်ဆုံးရက်ကတော့58ကိုတော့ကျွန်တော်ဝင်ဖြစ်လိုက်ပါတော့ကြည့်ရဆိုသူ့အပေါ်ရက်ကိုတစ်ချက်ကြည့်လိုက်အောင်သူ့ပေါ်ရက်ကကြတော့17ရက်နေ့ပါတော့17ရက်နေ့ခွန်လိုင်းမဲ့17ရက်နေ့မနေ့အာမနက်ခင်းပိုင်းမှာက48ထွက်သွားပြီကြည့်ရဆိုကျွန်တော်ဒီမှာခွန်လိုင်းမဲ့17ရက်နေ့ကိုတစ်ချက်သွားကြည့်အောင်ကြည့်သူတင်ထားရဲ့17ရက်ကဒီမှာနော်17ရက်နေ့မှာ open ဒီမှာ17ရက်နေ့မှာ open ကြည့်တစ်ချက်ထောက်ကြည့်လိုက်ဒီမှာသူပေးထားတာကဗါတယ်4နှစ်တယ်ဗျာကြည့်ဆိုတော့ကျွန်တော်တို့ကဏ္ဍကဘာထွက်သွားလဲ48ထွက်သွားရယ်နော်48ဗျာအဲ17လပိုင်းဟိုမှာ sorry 9လပိုင်း17ရက်နေ့မှာ48ထွက်တယ်သူပေးထားတာကသူပေးထားတဲ့ကဏ္ဍကဘာတယ်4နှစ်ဗျာနော်4နှစ်ထွက်သွားတော့48ထားရယ်ဒီဘက်မှာတော့ကျွန်တော်ဘာဖြစ်သွားမလဲဆိုတော့ကျွန်တော်ထိတ်စီးကဏ္ဍဖြစ်သွားပါဘောနော်
ဒါကတော့သူတို့ဒီပေးရလဲသူတို့အတိအကျခွဲတီတင်ပေးရမှာဟုတ်တာဖြစ်တဲ့အတွက်ကျွန်တော်တို့ကအဆင်ပြေလို့ပြန်ပြီးတော့ပြန်လဲပြီးအသုံးချပြီးတော့ခဏပြန်ယူတာပါနော်အဲ့တော့ဒေတာကမနက်ခင်းပိုင်းအတွက်ကိုကျွန်တော်ကဒီဆက်ထိုင်လဲ channel ကနေပြီးတော့ကျွန်တော်ခဏပြန်ယူတာကိုကျွန်တော်ကပြန်ပြီးတော့meta channel က channel ရလူတွေကိုကျွန်တော်ပြန်လဲပြီးတော့ share လုပ်ပေးတာပါနော်အဲ့တော့ကျွန်တော်ဒီ channel လေးကတူဒီကိုလည်းကျွန်တော် live လွှင့်ပေးရတာ live stream လွှင့်ပေးရတယ်ဒီမှာမရှိတော့အတွက်မနက်ခင်းတစ်ချိန်ညနေခင်းအတွက်ကျွန်တော်တူဒီအမြဲတမ်းလွှင့်ပေးရအောင်နော်တစ်ချိန်ချင်းစီလွှင့်ပေးရအဲ့အတွက်လည်းမရှိတော့ live အပ်ပေးလို့ရပါတယ်နော်ကြည့်ရဆိုကျွန်တော်ဒီနေ့အခုမိတ်ဆွေတို့ share လုပ်ပေးခဲ့တာကကျွန်တော်မနက်ခင်းတစ်ချိန်အတွက်အမြဲတမ်းပေါ့ဖို့အတွက်ကျွန်တော်စက်ထိုင်လန် channel ကနေပြီးတော့ကျွန်တော်တို့ open one နေပြီးတော့မနက်ခင်းတစ်ချိန်တသမနောက်ကပါနော်ကျွန်တော်ဆက်နပြခဲ့သလိုပဲတသမနောက်ကခဏနှလုံးနဲ့ကျွန်တော်တို့ကတေးစီဖြစ်နေဝေးဖြစ်တလုံးပိုင်ပေါ့နော်တလုံးပိုင်ယူရဲဒီကိုကျွန်တော်ကလာပြီးတော့မိတ်ဆွေတို့ share လုပ်ပေးခဲ့တာဖြစ်ပါတယ်နော်ကဲအားလုံးပဲဒီ video တွေချက်နေတက်တယ်ဆိုရင် like တယောက်ချက်နေပေးခဲ့ပါဦးနော်ပြီးလို့ရှိရင်ကျွန်တော်ဆက်လိုက်ပြသူ VPN လေးချိန်ပြီးတော့မှကျွန်တော် channel လေးကိုလာပြီးကြည့်ပေးကြပါဗျဒါမိတ်ဆွေတို့ share ကျွန်တော်တောင်းဆိုကြပါနော်ကဲအားစီတော့နောက်ထပ် video လေးမှပြန်လည်ဆုံလို့ကြပါမယ်နော်ကျွန်တော်မနေ့ပြန်တော့ 2D page ရဖြစ်သေးတယ်တပခါမနေ့ခင်း live မှာပဲကျွန်တော်ပြန်လည်ပြီးတော့ဆက်ပြီးတော့ဆုံလို့ကြမယ်နော်ကဲအားလုံးပဲပါပါမှာဗျ